Tidiano yang dilakukan oleh Nyasa yang pecah orang ke dia, anu dia uji ye, anu uji ye, anu Yesusnya. Dalam yang uji uji Yesusnya dia tidiano di mata orang yang mau sinon dia, maka orang dia orang dia sama dia. Dalam dia orang mau di mana di mana, dia dia tangga dia orang yang tunggu nak dia kau nak Yesus lagi kau di mana sih dia. Dia macam sih kita mula asingnya tunggu kat kau yang tapi juga si guru yang tiang, dia buat dulu dia nanti berita orang tua orang tua, namun datang sahaja yang maha bernama dia si guru ini, tungjil tungkal bukti dirinya suara dan cium si guru dan jawab bangsu. Sudah nyala. Sudah nyala. Sudah nyala.
suna da ke yi mana na shi na ilice da ko imani da ilice da jawnawa cũng chính là
ne sun yi yau mai yana shi ne kun jaga da kawai sun yi yana shi ne mai tun jago ke tana jaraita lulun ya tana jaga da nan mun yodo lulun mai da sai wani koyi ko ma ko sun da ba sai mai koyi ko ma ko sun da ba sai mai koyi ko ko sun da bi ko ma bi shi na shi na Yes, you want to get you another home and not you know the whole thing about you.
ာကိုယ်လေးကိုသိပြီးဖန်ဆင်းပြီးတော့ပြောလိုက်ကြတာနှမ်းစိတ်ထဲပြီးတဲ့ဘုံကြီးစီဘုံကြီးစီအရွယ်ဆိုရင်ကိုလက်ကြီးရှစ်ပါးလောက်ဆူနေတာဘလို့ညာလိုက်တယ်ကိုကြီးအဲ့ဒီမှာညာဘန်းတော့နေတာလူတွေတော့တော့နဲ့လူစုံနဲ့မလာဘူးဘယ်လိုများအခြေခံကလက်ကြီးဌာနနာတော့ကလည်းဒါကြတဲ့လက်ဇမားတွေအဝတီဒီစီတော်ချောင်းနဲ့အပေါ်ရောင်ပြန်ရှိဘုရောမြတ်ကြီးတောင်းတင်မှာကောင်းတဲ့ဉာဏ်နဲ့ဘုရောမြတ်ရှိဘုရောမြတ်ကြီးမိန့်တော်မူတဲ့မင်္ဂလာတုတ်တံကိုဟောပြီးဟောတာကိုနားကြားမိ။နတ်ဒီဘုရောညာလို့ဆိုရင်တော့ပြောနေတယ်တော့ပဲ။ဘုံကြီးစိတ်တော်လေးကိုလက်ရှိကိုရှိဘူးအဲ့တော့ရှိတယ်။ကြည့်ဒီနာမည်များပါနေတာ။နတ်ဒီဘုရောနတ်ဒီဘုရောအဲ့ဒီအရုပ်ရှိတဲ့ကုထုဇင်းရဲ့ဖြစ်အောင်တော့
သူတော်ကောင်းစိတ်ဝင်သွားကြပြီဘုလိုလုပ်ပြီးတော့ညာသူတို့ကယဟန္တာဖြစ်တာလေဘုလိုလုပ်ပြီးတော့နာမ်ဖြစ်တာလေဘုလိုလုပ်ပြီးတော့ညာအတ္တဖြစ်တာလေဘုလိုလုပ်ပြီးတော့ရဟန်းဖြစ်တာလေဟောတဲ့တရားကိုအာယုံပြုကြည့်လိုက်စမ်းပါဟောပါလေဝေမာလာပိတုဥပါဒါနာဘုဒ္ဓဘာသာ
အဲ့ဒီငါစဘာလို့လဲလူမိုက်မပေါင်းနဲ့လူမိုက်မပေါင်းလို့ကိုနတ်ဖြစ်လာတယ်ဆိုပါလိမ့်မယ်ရှင်းအောင်ပြောတာတရားနာတဲ့အခါမှာအတိဉာဏ်လေးဖွင့်ပြီးနားစီခြင်းနဲ့အတိဉာဏ်လေးကိုကိုးသွားစီခြင်းနဲ့38ရက်မြင်လာတရားဟောတော်မူတဲ့အခါမှာဆက်ရှိနေသောနတ်တွေကို38အုပ်စုဝဲလိုက်ပါတရားကြတဲ့တတိယလူလာတဲ့ဆက်ရှိတဲ့လူတွေနဲ့လာတဲ့နတ်ဂျမားလေးကို38အုပ်စုဝဲလိုက်ရင်တခုခုကြောင့်တော့နတ်လာဖြစ်တဲ့ပါမှာလေကျေမောကဘယ်လိုရှိနေလဲဒီချာနာလေးမရမှာနော်အဲ့ဒီနန္ဒာတို့ဒီနေရာမှာဈာန်ပါဆိုတော့နန္ဒာတို့ဒီနေရာမှာကိုယ်ဝင်ချင်တယ်မိမကိုယ်တို့ကျွေးရင်အဲ့ဒါမင်္ဂလာရှိတော့ဟဲ့ငါတို့လုပ်ခဲ့တာမင်္ဂလာပါလားငါတို့လုပ်ခဲ့တဲ့အလုပ်ဒီမင်္ဂလာပါလားငါတို့လုပ်ခဲ့တဲ့အလုပ်ဒီအမှုတို့ပါပါကိုပြန်နိုင်တာငါတို့လုပ်ခဲ့တဲ့အလုပ်ဒီကုသိုလ်ကောင်းမှုတွေဖြစ်ပါလားဒီကုသိုလ်ကောင်းမှုကြောင့်လက်ပြီးရောက်လာပါလားလို့ကိုယ်လုခဲ့တဲ့ကိုတည်းမြင်တယ်ဝဲ။နတ်ထာနာမုစလာဘုနဲ့တခြားစီအာဇာရမအိုဘူး။ဟုတ်ကဲ့။စိတ်ကမကြည်နေတဲ့လည်းပဲပြည့်ချင်တာ။တောစစ်ပြမင်္ဂလာဟောလိုက်လို့ရှိတခုနဲ့တခုနဲ့တော့တိုက်ပြီးနဲ့မပါတော့ပါ။မပါပါဘူး။တချို့ကြတော့လည်းကိုယ့်ရဲ့မိဘကိုပြုစုလို့တွေ့ခဲ့တဲ့ကုသိုလ်ရှိတယ်လို့ကိုယ်တမ်းမီးကိုလည်းဆောင်ရှောက်ခဲ့တဲ့ကုသိုလ်။ရှိပါပါမင်းကတော့ခုနဲ့တိုက်တဲ့နတ်ကြီးရှိတော့မင်းကတော့ခုနဲ့တိုက်တဲ့နတ်ကြီးပဲရှိပါဘူး။ရှိပါဘူး။ခုနဲ့တိုက်တဲ့နတ်ကြီးပဲဘဝတ္တရှိပြီးတော့ဘဝတ္တလေးတို့များကိုဖြန့်ဝေခဲ့လို့ပဲနတ်ဖြစ်တယ်ဆိုရင်ဘာလို့ဒီစင်စားတဲ့ပြင်စားအခုပါတော့ဘောပဲဟုတ်လားသဘောပေါက်လားဒီနိုင်ရတယ်မှန်ပါပါဗျာဘာလို့လဲ။ဩနတ်ကြီးအဝေးကြီးလို့မရဘူးဒါပေကိုလူနေရာကိုကိုဝင်ကြည့်လိုက်စမ်းမှာလူလာဖြစ်တယ်ဆိုတာဒီအကုသို့ကြောင့်အကုသို့ကြောင့်ပါဘုရားပါဘုရားအဲ့ဒီကုသို့တဲ့မှာမိဘကိုလွတ်ကျွေးခဲ့တဲ့ကုသို့ကြောင့်လည်းလူလာဖြစ်တယ်ကွယ်ဟုတ်လားဒါနဲ့စတဲ့မဆီနေစားညာဒါနဲ့စတဲ့နာမောလူပဲလို့လည်းလူပြန်ဖြစ်တယ်ကွယ်မြတ်တဲ့အချင်းတရားရဲ့ချင်းနေလို့လည်းလူလာဖြစ်တယ်ကွယ်ဆွေမျိုးသားချင်းတွေကိုချင်းအောင်ဖောက်ပါလို့လည်းပဲလူကဖြစ်တဲ့ပွဲဆိုရင်ကိုလူဖြစ်တာဒီမင်းလာကြောင်းလားအမင်းလာကြောင်းလားမင်းလာပါပါဘုရားဟိုတကယ်ပြောနေတာကောမင်းလာပါပါဘုရားလက်ဒီမြန်မာကိုဝင်ကြည့်လိုက်စမ်းကိုလူခဲ့တဲ့အလုဟာကိုလူခဲ့တဲ့အလုဟာမင်းလာရှိလို့ကိုဟေးလက်ဒီလက်ဒီထာနာလောကလက်ဘဝကံစားစံစားနေရတာဒီမင်းလာရှိတဲ့အလုကိုလုခဲ့လို့ဒီလိုသူတို့မြန်မာချင်းတွေပြောပါလေ။ဟုတ်ကဲ့။အခုတရားနာနေတဲ့သူတော်ကောင်းတွေလည်းပဲအရင်ကဘဝကဘာလုပ်ခဲ့လဲ။ဒီဘဝမှာလူသားဖြစ်ပြီးကုသိုလ်လုပ်ခဲ့လို့မင်္ဂလာရှိတဲ့အလုပ်တွေလုပ်ခဲ့လို့မင်္ဂလာရှိတဲ့အလုပ်တွေလုပ်ခဲ့တဲ့ကိုလူသားဖြစ်ပြီးဆိုရင်အရင်ဘဝကလူခဲ့တဲ့အကြောင်းလူသားဖြစ်ရင်ဒီဘဝဆက်လူဖြစ်တယ်ကော။ဟုတ်လား။အရင်ကတည်းကဒီလားရှိတော့ဒီကလူသားဖြစ်တယ်ဆိုရင်ဒီကဒီကတန်ဖိုးထားတယ်အရင်ကတော့ဝေယဝဆတ်လုပ်လို့လူသားဖြစ်တယ်ဆိုရင်ဒီကဘုဝေယဝဆတ်လုပ်တဲ့ကိုကိုယ်ကြောင့်ကိုမပေါ်နဲ့ပေါ်လာလူတွေကြတော့စဉ်းစားနေရဒိဋ္ဌိနဲ့ဒီကြတော့နတ်ဘဝနတ်သက်တမ်းနဲ့ကြီးလိုက်ရင်ခဏပဲရှိနေတယ်အနာဂတ်သတိပြီးတော့သူတို့ကြောင့်လူတွေကဒါနေစဓမ္မစရိယစဆိုအနာဂတ်တစ်ချီတည်းကနာမည်အနာဂတ်ကလည်းအဖြစ်ဖြစ်လေသူကြောင့်ကိုပြန်ပြန်ကြည့်နေတာကြည့်နေတာသူစိတ်ထဲမှာပုံနေပြတ်ပေါ်နေတာအဲ့ဒါမျိုးကိုဖြစ်စေချင်တာဒါဖြင့်လက်ချီဌာနနတ်လောကမှာဘဝပြည့်နတ်ဖြစ်အဖေးမရှိအမေမရှိပါပဲဒီရဲ့တောင်ပေတမီးမွေးရှိပါပဲဒီရဲ့မိမာကိုလူကြီးကမင်္ဂလာရှိတယ်လို့ပြန်ရှိတော်ပြန်ကြီးပါတော့ဟောဒီအဲ့ဒီနတ်ဒီပြုသေးတဲ့ကုသိုလ်မင်္ဂလာလေးစိတ်ထဲပြန်ပေါ်အောင်ဟောဒီဟုတ်လားနားရတယ်ကိုကြားလာကိုပြန်စဉ်းစားစရာလိုတာမျိုးမဟုတ်တော့ဘူးလူကြီးဆိုရင်ပြန်ပြန်စဉ်းစားရတဲ့စာမန်တို့တတိယလို့
Dia mendapat dari hidup yang dia senang ni. Nanti dia sedih dan cini lepas bau di depan. Nebong siya
ဟုတ်လား
စီးပွားရေးတွေတိုးတက်နေတယ်ဘလို့ပညာရေးတွေတိုးတက်နေတယ်လောကီကြီးကဖြာပြန်နေဘလို့တိုးတက်နေတယ်ဘလို့ချီးမွမ်းချမ်းသာနေတယ်အဲ့ဒါရဲ့ကြောက်ရောအဲ့ဒါဒီလိုနားမလည်ဘူးလေဟိုကနောက်နိုင်ငံတွေဆိုရောမှာခေပညာဆိုတာရှိတယ်ဒီကြည့်လို့ပါဟာတော့နိုင်ငံတွေရဲ့အများကြီးဖြစ်တယ်အများကြီးသူတို့ထိကြတော့သူတို့ဘုံတို့ကြီးတာဗာနဲ့ကြီးတယ်ဒီဆောင်ကြီးတွေနဲ့ကြီးတယ်တို့ဖျားစီမလို့ကြတာလားတတ်တတ်နဲ့အပြည့်ပြောတာတော့မှုတော့ယာကြီးကြီးတယ်အဲ့ဒီခေတ်အခါကအဲ့ဒီရှင်ရင်းနဲ့အဲ့ဒီတိုင်းသူပြည်သားတွေနဲ့ဘယ်လိုညီလို့ကြတယ်ဟုတ်လားဘယ်လိုစိတ်ကိုယ်ကိုရှိရတယ်လဲဒီလိုစက်ကြီးရည်ပေါ်ရခဲ့တာဟုတ်ပါဘူးညီကြီးတဲ့နေကြပြီးတော့အုပ်ဖို့ပြီးတော့မှစီလာခဲ့တဲ့ဇေဒီကြီးတွေအခုထိကောင်းကင်ကတပ်ပေါ်ကြိုက်ကိုမိုင်းဆက်နေတာမျိုးဆိုတာအဲ့ဒီခေတ်ကမြန်မာနိုင်ငံရဲ့အစီအနာကိုပြတာပဲဘာအစီအတဲ့ညီကြီးပုဂ္ဂိုလ်နဲ့ပြပါသည်ချမ်းသာကျော်ဝါမှုကိုလည်းပြပါသည်ဩဇာပါဒရှိမှုကိုလည်းပြပါသည်ညီနှုံးမှုကိုလည်းပြပါဒီအဲ့ဒါမျိုးအကောင့်တွေကြတော့သူတို့ကပေဖြောင်းပြီးတော့ဒါမျိုးတစ်မျိုးဖြစ်နေတယ်ဒါကတော့သူ့အမြင်နဲ့သူကြိုက်တာပြောပါလေပြောချင်တဲ့သူကြိုက်တယ်လို့ပြောအခုပြောတဲ့အတန်ကြားပြီးတော့လေဝိပန်နေတဲ့သူကြိုက်လို့ဝိပန်ကိုလုံးဆိုင်ဒါပေမဲ့ပြောမှန်းတော့ဟောဒီကြောင့်တဲ့ဒီမျိုးကိုတီထားနေတဲ့သူတော်ကောင်းတွေဒီတာမန်တရာတရားမျိုးတော့ရမလားဒီလိုအလေးလေးကြီးဖြစ်တာကိုဆိုတာတို့ယုံတာတရားနဲ့ရမှာလားရပါဘူးဗျာတဏှာကိုကြည်လို့ဘုရားတရားတဏှာကိုလည်းကြည်ညိုတဲ့ရတနာတရားတရားတရားရှိသည်ကိုကိုကိုကြည်ညိုတယ်လို့ပြောရတယ်ကိုလုံးတဲ့ကုသိုလ်ကံကိုအကျိုးကြီးရမှာကိုယုံကြည်တဲ့ကာမကာမဖလားတရားရှိသည်တရားတရားကမျိုးရှိတယ်လေရတနာတရားတရားရဲ့ကာမကာမဖလားတရားရဲ့နှစ်မျိုးရှိရတနာတရားတရားကဘုရားတရားတဏှာကြီးလို့လိုက်တဲ့ပုဂ္ဂိုလ်ကိုကြီးလို့လက်တာဗျာ။ဒါကြောင့်တရားတဏှာကိုကြီးလို့ဒီကြောင့်လည်းဖြစ်တာပေါ့တရားတဏှာ။ကာမကာမတရားတရားတဲ့ကောင်းတာကြောင့်ကြီးကောင်းတာဖြစ်တယ်မကောင်းတာကြောင့်ကြီးမကောင်းတာဖြစ်တယ်ကိုယုံကြည်တဲ့ကာမတရားတရားတမန်လက်ထဉာဏ်နဲ့တွဲတဲ့တရားတရားကိုပုဂ္ဂိုလ်ယုံကြည်တဲ့တရားတရား။အဲ့ဒီတရားတရားမျိုးသာရှိဒီပြားလို့ရောဖြစ်လာမလားဖြစ်လာပါဘူးမဖြစ်တာဘူးမဖြစ်တာဘူးတဲ့သူတို့အပြည့်ပြောတာတသက်အဲ့လိုလိုရှိကြလိုက်အာရမနာဒေါသမြေဝင်ကောင်းလို့လေဒီဒီဖြစ်ရပါသည်အတ္တမောဟဒေါသအတိညာကြောင့်လည်းဒီဒီဖြစ်ရပါသည်ပြီးဒီဖြစ်ရတာနှစ်မျိုးပါဘာဖြစ်ဖြစ်ဒီတရားကိုကြည့်တဲ့ဒီကြောင့်တဲ့ဒီပြင်းနဲ့ဒီပြိမှန်နဲ့ဒီလိုပွဲကြီးကြည့်ရတော့ဘာလို့ဒီဒီဖြစ်ရပါမလဲဘုရားမြတ်စွာဘုရားတော်မှာတရားခွင့်ချင်းတည်းချင်းပါကိုရာတည်းချင်းပါနိုင်ရာတည်းချင်းပါနေရာတည်းဘုရားစိတ်လေးချင်းကိုကောင်းလို့ပြည်ဖြစ်ဖို့ကောင်းတတိယဘာသာလို့ရှိရင်မင်္ဂလာတို့ကတရားနဲ့ပြောရင်38ကြာမင်္ဂလာပရိတရားကျော်တော်တော်ကြီးကပါအာတိမနာစဘာလနံငါငုံမိုက်ပေါင်းမှုဟိကိုကိုပြည်ဖြစ်ဘုရားမနာမင်္ဂလာတို့တန်ဆာရုံးနေရောပါချင်းလေကျေနာရွတ်တံကိုလည်းအပြည့်မပြောပါနဲ့မင်းတို့တို့တန်ဆိုရင်မင်းတို့တို့တန်ကိုကြီးညိုတဲ့တဲ့ဘလောက်မှန်တာလဲဘုရားရွတ်နေကြောက်ရမယ်ကျေလေဘလို့ကျေမှန်လေအဘိဓမ္မာစဘာလနာလူမိုက်မပေါင်းနဲ့ငါလူမိုက်မပေါင်းဘူးဟိဆိုပြီးတော့ဖယားအဆုံးမစကားကိုလိုက်နာတဲ့ကိုယ့်လူရက်ကိုကိုကြည့်အာယုံညင်ပြီးတော့ဘာဖြစ်လဲပီတိဖြစ်ရသည်ဗန္ဒိနာမေသတ္တုဒါပညာရှိကိုပေါ့ပညာရှိဆရာတော်တန်တော်တို့အနိစ္စချင်းတရားလို့ကိုယ်မင်္ဂလာရှိတဲ့အလုပ်ကိုလုပ်ရတယ်ဆိုပြီးတော့ဘာလို့အမည်ပီတိဖြစ်ရမည်ပူဇော်တဲ့သူကိုပူဇော်အခုဂုဏ်ပြုပူဇော်တယ်တသနာတသဓမ္မစိကဝေရတဲ့ပုဂ္ဂိုလ်ကိုပူဇော်တယ်တသံကိုပူဇော်တယ်ပရိယတ်တိကိုပူဇော်တယ်ဒီပူဇော်တဲ့တဲ့ပုဂ္ဂိုလ်ကိုပူဇော်ရမင်္ဂလာရှိသည်ကိုယ်ပူဇော်ရေးဘုရားဆိုကိုလို့ဘုရားဘုရားတော်ဒါနဲ့ပတ်သက်ပြီးဘုရားရှင်များဆိုအများချင်းမဟုတ်တာကနာကြရတဲ့အခါလူတွေဘုရားသူကကိုပီတိဖြစ်တယ်မလူဘုရားသူကပီတိမဖြစ်ဘူးလေကိုမှမလုပ်ခဲ့တာ
အခုလည်းလက်ကြည့်တာကနတ်လောကက38ဓာတ်မင်္ဂလာတရားနာကြားတဲ့နတ်တွေပါရင်ဖြစ်နေသည်ပိဋိဖြစ်တာခြင်းကတော့တူတယ်မင်္ဂလာခြင်းကတော့မတူဘူးသူကဘုံမင်္ဂလာလုပ်ခဲ့တယ်မင်္ဂလာလုပ်ခဲ့တယ်ကိုကဘုံမင်္ဂလာလုပ်ခဲ့တယ်ဒီမင်္ဂလာလုပ်ခဲ့တယ်ကောင်းတာလုပ်တာချင်းမတူဘူးတကွပိဋိဖြစ်တာခြင်းတော့ပိဋိဘာမောစာဩဝိစီတံဝိပတံတော့အရဟတံပါဘူးနီဒါကဒီဘက်ကလည်းတော့လိုက်တာဘာလို့များယဟနာဖြစ်တော်မူကြပါလဲဘာလို့များအနန္တဖြစ်တော်မူကြပါလဲဘာလို့များသရဏံဖြစ်တော်မူကြပါလဲဘာလို့များသောတာပန်ဖြစ်တော်မူကြပါလဲဆိုတော့ဝိပဿနာဉာဏ်ရပြီးအထက်မြင့်ရပုံဉာဏ်ရဖြစ်တော်တာဘောအလေးလားဝိပဿနာဉာဏ်ကဘယ်လိုဖြစ်မှလဲလို့နေရင်ပိဋိပါမောဇ္ဇဩဝိစီပိဋိပါမောဇ္ဇဖြစ်နေပြီဝမ်းမြောက်ဝမ်းသာဖြစ်နေပြီဘာလို့ဝမ်းမြောက်ဝမ်းသာဖြစ်နေတာလဲအာယုကောင်းနေတဲ့ကြုံလို့ဆုံးလို့လည်းဝမ်းမြောက်ဝမ်းသာဖြစ်ပြီးအတိညာရှိလို့လည်းဝမ်းမြောက်ဝမ်းသာဖြစ်ပြီးစာလည်းတော့အတိအကျဖွင့်ဆိုတာလည်းကရှိတာပရိသတ်ကိုမူတည်ပြီးတော့ပြောခံတာကိုပြောပါအာယုကောင်းလို့ပီတိဖြစ်တဲ့အခါစိတ်မှာပီတိရှိပြီးတော့ဖြစ်နေတာတကယ်များမိမိတို့တကယ်ကိုကျိုးသားအားထုတ်လို့ရှိရင်ပီတိဖြစ်တဲ့စိတ်ထဲမှာဘုဒ္ဓဘာသာဆိုတော့ဝိညာဉ်ဝိစားတာပီတိဒုက္ခဧကကရာဝိစားတာပီတိဒုက္ခဧကကရာပီတိဒုက္ခဧကကရာဇံစိတ်ဒီမှာရောက်ဖို့ပီတိဖြစ်တာပီတိဖြစ်တာမြောက်ကျောင်းမြောက်ကျောင်းမြောက်ကျောင်းနဲ့ဆိုလို့ပီတိမှန်းမျိုးတွေထည့်ဖို့လို့လည်းမကုန်နိုင်တော့ဘာကြောင့်ကြိတ္တယနာနေတာဂတိဒီကြောင့်တည်းရင်စချင်းပြန်ပါမှာဂတိဘုံတိပူဇော်ဝိကြီးရောက်မှာဒီကုသိုလ်နဲ့ဆက်ပြီးတော့ကိုပါးပြရတာပီတိဖြစ်နေပေါ်အဲ့တော့ကိုယ်လည်းသိပါပြီခြေနဲ့နဲ့ဖြစ်ပါလူများလက်ကြောက်လိုက်ဒီဝိနေကအာရမဏတော့စပြီးဖြစ်လိုက်ရပါဒီမိမကြီးဝိနေလေးကအာရမဏတော့စပြီးဖြစ်လိုက်ရပါမြင်ရတဲ့မြင်ဝိကပီတိဖြစ်စရာတကယ်ပြောရင်တော့လောကမှာဘုံငါမျိုးချုပ်ပီတိဖြစ်စရာနဲ့ဒီဒေါသဖြစ်စရာနဲ့ဘယ်ဟာတွေ့များဒေါသဖြစ်စရာတွေ့များနေတာဒေါသဖြစ်စရာတွေ့များနေတဲ့ခိခကာလာကြီးမှာကိုယ်ကပီတိဖြစ်နေရတာဘုံရှိတော့ဘလို့ဘုံများမတာရှိတော့ပီတိဖြစ်နေရတာဆိုတာအဲ့ဒါပြောတာပဲပီတိဘာမောဇာဩဝိစီပီတိရဖြစ်ရပြီးဘာမောဇာရဖြစ်ရပြီးဝမ်းမြောက်ဝမ်းသာဖြစ်ရပြီးဒီပီတိဘာမောဇာဒီဘာအကြောင်းပြုပြီးမှဖြစ်တာလဲကုသိုလ်အကြောင်းပြုပြီးမှဖြစ်တာမင်္ဂလာဖြစ်တဲ့ဉာဏ်ဝိညာဉ်အကြောင်းပြုပြီးမှဖြစ်တာမင်္ဂလာလေးချုပ်ဆုံများမှာပီတိဘာမောဇာဖြစ်တာပါအဲ့ဒီပီတိဖြစ်တဲ့အရာတာကိုလောက်ခံရတယ်ဆရာမတော်ပီတိဖြစ်တဲ့ဒီအဲ့ဒီပီတိကိုမပြောင်းအောင်နေစိတ်ဆန္ဒတဲ့တဏှာကြီးမပြောင်းအောင်နေစိတ်ဆန္ဒပါတရားလုံးမပြောင်းအောင်နေစိတ်ဆန္ဒပါတဏှာလုံးမပြောင်းအောင်နေစိတ်ဆန္ဒပါတဲ့အဲ့ဒါဇန်တော်ရဲ့ပီတိဖြစ်တဲ့ဘုရားစိတ်ဆန္ဒလည်းတော့ဘယ်အာယုနဲ့ကြုံကြုံကိုယ်စိတ်မှာပါဖြစ်တယ်ပီတိဖြစ်တဲ့ဘာလို့ကြောင့်အာယုတော့ဖြစ်တာပါတဲ့အဲ့ဒီပီတိမျိုးအဲ့ဒီပီတိမျိုးလူကြီးကနလူလောကတဏှာနဲ့ကြုံလုံးတဏှာနဲ့ဆက်တဲ့ကုသိုလ်ကြီးပီတိဖြစ်ခွင့်ရတော့ညောင်းအောင်လိုက်စားပါဘူးအခုတကယ်ပြောရင်တော့ကြောက်တဲ့ကြီးပြုတ်ပြီးရေစက်ချပြီးအလူဝဲကြီးလုပ်တဲ့သူပြောနေမှန်တော်လည်းပဲဘာလေးပြောလို့ဆိုတာသနာနဲ့ဆက်ပြီးပီတိဖြစ်အောင်လုပ်ကြတာဒီဟုတ်တာတာသနာနဲ့ဆက်ပြီးတော့ပီတိဖြစ်အောင်လုပ်ကြတာပီတိဆိုတာဖြစ်ဖို့လွယ်တာမဟုတ်ဘူးပီတိဆိုတာဖြစ်ဖို့လွယ်တာကိုယ့်အတွက်လောဘနဲ့ကောမနတာဖြစ်ပြီးကြည်လက်တဲ့ပရိသတ်ဒီညာနဲ့ထဲမှာပီတိလေးဖြစ်ရတော့ဘလို့ညာတာရှိတယ်အန္တရာယ်တော့စာကျုံတဲ့ကျုံရတဲ့ရင်ဝင်နေပီတိဖြစ်စရာတော့နိုင်တာဘသူနေရဒီအာယုကောင်းနေဖန်ဆင်းထားတာလေသူတို့ကောင်းနေကဖန်ဆင်းထားတာကိုမတတ်ဖို့ရှိတယ်ဆရာတော်ပြည့်စုံတဲ့စကားဟောရတာကလို့အလူရှင်ကဟောရတာကလို့ကျောင်းသားကမှလည်းဟောရတာကလို့အဲ့ဒီရင်ဝင်နေကဘလို့ပီတိဖြစ်စရာတော့နိုင်လို့ဒီကြောင့်လည်းဒီလိုကြီးစီးအောင်မြင်လာတာဒီမကြီးစီးမအောင်မြင်ရင်လုံးလေးကြိုက်နေတာဒီကစိတ်ထဲပြန်ပေါ်ဘလို့ဒီဖြစ်ရအောင်ကိုယ်နဲ့ဆိုင်တာကိုပြန်ပေါ်တာဟုတ်လို့လားကြောင့်ဒီစိတ်ချတာပွေးကြီးလုံးလေးဆိုတာလောကဘောပေါ့ဒါပေမဲ့ဘာလို့ပြန်ပေါ်ပေးနေရပီးကြီးတွေပြန်ပြီးတော့ပေါ်ပေးနေတာကိုယ်စိတ်ထဲမှာဟုတ်ကုသိုလ်လုံးကပီးကြီးဖြစ်တယ်ကုသိုလ်လုံးကပီးကြီးဖြစ်တယ်အခုပီးကြီးဖြစ်နေပြီ
ဒီဒီကြီးနေပြီ။နတ်ကြီးဌာနနတ်တော်ကရောက်လာတဲ့ပုဂ္ဂိုလ်ကြီးရဲ့စီကိုယ်တော်မြင်ပြီးမင်္ဂလာတုတ်တံခေါ်လိုက်တော့ခေါ်လိုက်တဲ့မင်္ဂလာတုတ်တံကုသိုလ်မင်္ဂလာကြီးငါတို့ကုလေငါတို့ကုလေငါတို့ကုလေကုလုခဲ့တဲ့ဒီမင်းပြန်ပေါ်တယ်။လူကြီးတော်ကလုခဲ့တဲ့ကုသိုလ်တွေနတ်ကြီးကြတော့လူနဲ့ကုကုကိုပြန်ပေါ်တယ်။နတ်ကြီးကကြည့်တယ်နော်ဘယ်ကြီးကဘယ်ရင်းသားဘယ်မှန်းမှာပါဖြစ်ခဲ့ကုသိုလ်ရတော့ကိုယ်လုပ်ရဲ့ကုသိုလ်တွေကိုပြန်မပေါ်လည်းပေါ်တယ်။အဲ့ဒါကြောင့်မင်္ဂလာတုတ်တံနဲ့လည်းဒီလိုဖြစ်တာလေ။လူတွေကဒီဖြစ်ကိုမရှိဘူးလား။ဒီကုသိုလ်နဲ့ဆက်ပြီးတော့ပါဝင်ရတဲ့သူတွေကိုပိတိကိုဖြစ်တာပေါ့မလား။ဒါလည်းဖြစ်တဲ့တစ်ဖက်ဖြစ်တဲ့နောက်လေးနောက်လေးဖြစ်အောင်နေလို့ရတာလေ။တတိယဘာသာလို့ရှိရင်အခုချိန်ညဒီကြောင့်လည်းဒီကိုတီထောင်နေဆရာတော်လေးနတ်ကြီးကနတ်လောကကနေကြည့်နေရင်ဘလောက်များဒီဒီဖြစ်နေလိုက်လဲဟုတ်လားကိုနဲ့ဆိုင်တဲ့ကိုကုတို့အယုံကိုပေါ်ပြီးဒီဒီလာပဲပြီးဒီနေဖြစ်ပါများဖြစ်ပါများဖြစ်ပါများတော့ကိလေသာဩကာတနာမလာပတိကိလေသာဖြစ်လို့များတော့ကိလေသာနာတမှုဒါဆရတိကိလေသာကိုစိတ်ထဲမှာကျက်စားလို့များတော့ဘာနည်းကြီးပဲအဖြစ်များတာလဲမင်္ဂလာရှိတဲ့အတွက်မင်္ဂလာကြောင့်ဖြစ်တဲ့ပိဋိတွေဖြစ်နေပြီအဲ့ဒီပိဋိတွေဖြစ်ဖြစ်ဖြစ်ကိလေသာတွေဖြစ်ခွင့်မရှိတော့ကိလေသာတွေကဝေးဝေးဟုတ်လားကိလေသာတွေဝေးဝေးအဲ့ဒီတိုင်းဝေးသွားရင်လည်းဒုတိယဌာနဒုလောကကပုဂ္ဂိုလ်တွေလည်းလေတဲ့အဲ့ဒီကိလေသာတွေဝေးသွားရင်လည်းဝိမတ္တဉာဏ်ရမြင့်ရဘုံဉာဏ်ရပြီအဲ့ဒါနိဗ္ဗာန်ကြောင့်နေတာလေဒီကြောင့်လည်းဒီပတ်သက်တဲ့ကုသိုလ်တွေရောအစောကလူရှိမှတ်တော့နံပါတ်1ကိုပေါ်မိပါညာအမှုထားရေးတဲ့ကိုချင်အောင်ဘုခေါ်ကိုနောင်လောကြီးကြီးမြင့်တတိမတ်ဘုဟုမတ်ကြီးကိုကံကွင့်ကြောင်းရည်ရာကြောင်းလေးမိသားစုကတရားကိုလူပါလေးဆိုဘာပြောပြောဒီမျိုးသူတို့ကြောက်ပါမလို့သူတို့မှတ်မိနေမှာဒီချိန်မှာပြည်ပြည်ဖြစ်တာမျိုးအဲ့ဒီပြည်မျိုးဒီမျိုးဝင်ပြန်ပေါ်တဲ့ပြည်ကြီးကဖြစ်မှာပဲပြည်ကြီးကဖြစ်မှာပဲမိမိတို့ဘဝမှာပါရမီပါခဲ့လို့တော့တော့မိမိတို့တတိယံပြည့်စုံလို့တော့တော့ကျိုးစားလိုက်ရင်ပိဋိပါမောဇာကိုပစ္စည်းတံဝိပတ္တံတော့ပိဋိကိုလည်းမြင်ပြီးပါမောဇာကိုလည်းမြင်ပြီးကိုယ်စိတ်ကလေးဘုံတာလေးနဲ့ကိုမြင်နေတာကိုယ်စိတ်ကလေးခြေတက်နေတာလေးကိုမြင်နေတော့တာကိုယ်စိတ်ကလေးပိဋိဖြစ်နေတာကိုမြင်နေတော့တာစိတ်ကလေးဖြစ်နေကိုမြင်နေမြင်တယ်လို့ရှိတယ်တော့ပိဋိဆိုတဲ့အဲ့ဒီသဘောလေးမြင်နေတာအဲ့ဒီတော့ဒီကိုမြင်တဲ့အခိုက်မှာဝိပဿနာဉာဏ်ရရတော့ရရှေ့ဆက်ပြီးတော့အရိယာဖြစ်လို့မရှိတော့ဘူး။ဟုတ်ကဲ့။ဒီအကြောင်းကြီးစဲချမယ်။ဝေလာပိဋိဖြစ်အောင်လုပ်တဲ့ပွဲလား။ပိဋိဖြစ်အောင်လုပ်တဲ့ပွဲ။လောကတဘောကတော့အကြောင်းကြီးစဲချတဲ့ပွဲ။ဟုတ်လား။ကုန်သူပူဇော်ပွဲ။ဘေကုသူပွဲလုပ်လို့နာမည်တက်ရင်လောကဘောအကုန်တက်ရမှန်ပြီ။ဓမ္မတော်ကတော့ဘာဖြစ်ဖို့ပြီးပြီးဖြစ်ဖို့ပဲကိုလုပ်တဲ့အလုပ်ကိုပြောတဲ့အပြောကိုစီကိုတဲ့စီကိုကိုပါဝင်တဲ့ကုသိုလ်ကိုပြအာယုံပြုပြီးတော့ကိုပြီးပြီးဖြစ်နေဖို့ပဲဟုတ်လားဒါကြောင့်ဘုရားကုသိုလ်လုပ်လို့ဘာဖြစ်အောင်လုပ်ရမှာလဲပြီးပြီးဖြစ်အောင်လုပ်ကြပါဘာအဲ့ဒီပြီးပြီးဖြစ်နေတဲ့ကိုစီကိုစီတဲ့ကိုမြန်ပြီးကိုမြန်ပြီးအဲ့ဒါဝိပဿနာဉာဏ်ဝိပဿနာအထုတ်တဲ့တော်ကြီးအဲ့တော့အတိဉာဏ်ကြောင့်ပဲပါပြသွားမှာလေပိဋိဖြစ်မှာလေအာယုကောင်းလို့လေပိဋိဖြစ်မှာလေရှိရှိသူတော်ကောင်းကြီးတွေကတင်လို့အာယုကောင်းနေဖြစ်အောင်ဖန်တီးခဲ့တယ်လို့ဖန်တီးခဲ့လို့လေအဲ့ဒီခေတ်ခါကပိဋိဖြစ်ပြီးတော့တရားမှုရပါတယ်ဆိုတဲ့အများကြီးနေမှာပိဋိဖြစ်ပြီးနတ်ကြီးရောက်ပါတယ်ဆိုတဲ့အများကြီးနေမှာလေလူငယ်အနှစ်တရားကျော်ဒီကျောင်းတိုင်းကြီးရေစက်ချတော့ပြန်လို့ဒီအာယုကြီးကြည့်လိုက်ပေါ့ပဲစိတ်ကဒီထဲမှာအဲ့ဒီတော့ကသူတွေလူပြတ်ဖြစ်လူပြတ်ဖြစ်နေမပါဘူးလို့သူပြောနေမှာဟုတ်တယ်မလားအကြောင်းရှိနေတဲ့အကျိုးမဆုံးဘူးလေအခုမိမိတို့ဆုံးနေတာနေနေပါလေအကြောင်းရှိတဲ့လို့ရှိရှိအနည်းတရားခုထိဆိုသုံးလေးဘဝတော့ပြောင်းနိုင်ပြီဟုတ်လားအဲ့ဒီတော့လည်းဒီသက်ချပွဲတို့များတရားပွဲမပါဘူးလားပါမှာလားဒီလိုရောပါမတော်ပါဘူး။အဲ့လိုထမင်းကအနားနဲ့ပြန်ပါလေ။အနားကပေါ်ဝါကြီးရောပေါ်ဝါကြီးလိုပဲပြန်ပါလေ။မ
ာပြောပြီးပီတိဖြစ်လိုက်ရတာဟုတ်ကလားဒီပီတိကိုအပြောက်ခံရမှာဆက်ထိတ်သွားမှာဆက်ထိတ်သွားပါဘူးဒီအဲ့ဒီအာယုံမောင်းကြောင့်ဖြစ်တဲ့ပီတိလက်အပြောက်ခံတဲ့အတိညာဝင်ပြီးတော့ဖြစ်တဲ့ပီတိမျိုးလေးရနိုင်တဲ့ပီတိနှမျိုးစုံရအောင်ကြိုးစားနိုင်တဲ့ဖြစ်မြန်မာတို့တဲ့ရနာကြပြီးတော့ပီတိပါပေါင်းစားဖြစ်ယဟန္တာရဲ့အနာဂတ်ရဲ့ပကတာရဲ့ပုဒ္ဒရာရဲ့အရိယာဖြစ်သွားတဲ့နတ်ကြီးရှိတဲ့လို့မိမိတို့တည်းရဲ့ဒီဘဝမှာလည်းတရားရင်ကြာမရရင်လည်းဒီကုသိုလ်အရှိန်ဒီပီတိအရှိန်နဲ့ပဲနတ်ကြီးဌာနနတ်လောကတဲ့ဒီတဆင်းတဲ့တဆင်းမြင့်တဲ့မြင့်ဝိပဿနာဉာဏ်ရမြင့်ဉာဏ်ပုံဉာဏ်ရနိဗ္ဗာန်ကိုဆံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့တည ဝဲဒီပဲထိုင်လိုက်ပါလားဒီလိုဒီလို